လင်္ကာဒီပတ် channel မိတ်ဆွေများနဲ့ဆက်ရှိသူများနဲ့ထပ်မံဆုံတွေ့ကြပါပြီ။ဒီတစ်ခါတော့သူတို့စကားသူတို့တရားသူတို့ဓာတ်လို့အမိပေးထားတဲ့ခေါင်းစဉ်အောက်ကနောက်ထပ်ဘယ်လိုစကားတွေဘယ်လိုတရားတွေဘယ်လိုဓာတ်တွေလာမယ်ဆိုတာဆက်ပြီးကြည့်ကြရအောင်အဲ့တော့ဗာနဲ့ဖွင့်ရင်လဲဆိုတော့တပည့်တော်ဆရာတော်ဖျားကြီးရဲ့ပေကြီးနေတရားသစ်ကျမ်းကြီးတွေကเนาะကျွန်တော်တို့ဒီမှာဆရာတော်ဖျားကြီးအနက်ပေးထားတာရှိတယ်အင်မတန်ကောင်းတယ်အလုံးလက်ဒီပါတယ်မင်္ဂလာဆုံးနဲ့ပတ်သက်ပြီးတော့ဂါရောစနိဝါဒောစသန္နုတိစကတိညုတာကာလေနဓမ္မတောင်းတာအေတံမင်္ဂလာမုဒ္ဓမအဲ့ထဲကနေပြီးတော့ကတိညုတာဆရာတော်ကြီးကဘယ်လိုပြောပြထားလဲဆိုတော့ကတိညုတာဆိုတာရေတော့ကတညုတာပါလေကတိညုတာလို့ဖတ်တာပေါ့သူပြုတ်ဘူးသောကျေးဇူးကိုအထူးသတိရခြင်းအဲ့ဒီကျေးဇူးကိုသိခြင်းသူပြုတ်ခဲ့သောကျေးဇူးတရားကိုသိခြင်းအဲ့ဒါကတိညုတာပဲတဲ့လောကမှာတဲ့အင်မတန်ရခဲ့တဲ့ပုဂ္ဂိုလ်နှစ်ဦးရှိပါလေတဲ့နံပါတ်၁ကပုဗ္ဗကာရီခေါ်တဲ့ရှင်းဦးကျေးဇူးပြုတ်ဘူးသူနံပါတ်၂ကကတိညုတာအဲ့ဒီကျေးဇူးကိုသိသူထုတ်ဖော်သူဆက်သူဒီနှစ်ဦးကအလွန်ရခဲ့တဲ့တော့ဖြစ်ပါတယ်လို့ဆရာတော်ကြီးကမင်္ဂလာတုတ်ကာရောစအဖွင့်မှာဆရာတော်ကြီးရှင်းပြပေးထားပါတယ်အဲ့ဒါလေးနဲ့ဘာကြောင့်ဖွင့်ရလဲဆိုတော့ကျွန်တော်တို့ယေရှုတရားနဲ့ပတ်သက်ပြီးတော့အင်မတန်မှတ်သားလောက်ဆရာလေးပေါ်ပေါက်လာလို့เนาะဘယ်မှာပေါ်ပေါက်ခဲ့လဲဆိုတော့ပင်ရခစ်ကိုကျွန်တော်သွားကြရအောင်เนาะပင်ရခစ်မှာကဘုသူ့လက်ထက်လဲဆိုတော့ပင်ရမျိုးတဲတဲ့တေသူဘေးရင်သူ့မှာတားသွောင်းရှိတယ်အကြီးကဥစနာတဲ့အလက်ကကြော်စွာတဲ့အငယ်ကနွယ်ထားနော်အဲ့ဒီမှာဥစနာနဲ့ကြော်စွာကမအေရူဖအေခွဲနောက်သားတော်တယောက်ပေါ်လာသေးတယ်အငယ်ဆုံးလေးအဲ့ဒါကဘာလို့လဲဆိုတော့လင်းရင်ရွာသူအင်မတန်ချောရတဲ့အမျိုးသမီးလေးကိုသဘောကျလို့တော်ကောက်ပြီးတော့မိဖုရားမြောက်လာ။အဲ့ဒီလင်းရင်ရွာသူကနေပြီးတော့ဖွားမြင်လာတဲ့သားနော်သူ့ကိုတော့အသင်ခရာစောရွာလို့ခေါ်တယ်။အဲ့တော့ကျွန်တော်တို့ရှင်းအောင်ပြန်ပြောပြမယ်။ပြန်ကြည့်ရင်ထိတ်ဆိုးကဥစနာကြော်စွာအနော်သားတို့ဟာမင်းသွေးမင်းမျိုးအစီအစစ်ဖြစ်တယ်။အခုအငယ်ဆုံးအသင်ခရာစောရွာကအသင်ခရာစောရွာကတော့ဖခင်ကဘယင်ဖြစ်သွားလဲမိခင်ကအဲကျွန်တော်တို့ဟိုလေးရွာသူတာမရွာသူဖြစ်တဲ့အတွက် तू ကအဲ့ဒီလေးယောက်ထဲမှာ तू ကတဝက်ပဲမင်းသွေးပါတယ်လို့ပြောလို့ရတယ်နော်တဝက်ပဲမင်းသွေးပါတယ်ဆိုတော့အသင်ခရာဆိုတော့လည်း तू နည်းနည်းစိတ်ငါစိတ်ငယ်ပေါ့ဒီဒီဤကိုယ်ထဲမှာအဲ့ဒီမှာအဲ့ဒီအသင်ခရာဆိုရအငယ်ဆုံးမူလေဘယင်ကတေသူကခမဲတော်တေသူကအငယ်ဆုံးမူလို့တနာတယ်အချစ်ပိုးတယ်ပြီးတော့ခမရအမေကသူ့ခမရမှာမအေကရွာသူဖြစ်နေတော့မင်းသွေးမင်းမျိုးအစ်စ်မဟုတ်တော့သူကမှာသူ့ခမရမျက်နှာငယ်ရှာတယ်ငယ်ဆုံးနဲ့ဖြစ်နေတယ်ဆိုပြီးတော့တေသူကြီးကဘယင်ကြီးကအချစ်ပိုးတယ်သူ့ပေါ်မှာနောက်ခံလေးတွေဖြစ်လာတာနော်အချစ်ပိုးတဲ့အတွက်သူကတစ်ဖက်လက်နဲ့ဘာလုပ်လဲဆိုကြည့်လိုက်တော့ဒီအကြီးနှစ်ယောက်မှာကသူကစစ်တပ်အင်အားရှိတယ်စားကြီးစားလက်ရှိတယ်ဆိုတော့မြို့ရွာစားထားတာရှိတယ်ဒီကောင်လေးကအသင်ခရာဆွဲရောင်းကမပြည့်စုံဘူးစစ်တပ်အင်အားလည်းမရှိဘူးဆိုတော့တဖက်လက်နဲ့ဘာလုပ်လဲဆိုတော့တေသူကဘင်းကနော်ဥစဉာနဲ့ကြော်စွာမှတိုက်အင်အားရှိပြီးတော့ဒီကလေးမှတိုက်အင်အားမရှိတော့နောင်နောင်များအာကိုနဲ့မင်းလာတောင်းနောင်နောင်မင်းနောင်စကားပြောပြီးစကားထည့်တယ်နောင်နောင်ရစီကိုသွားတော့နောင်တော်ခမဲတော်စီမှာကျွန်တော်အဲဟိုအင်အားလေးနည်းနည်းစင်အင်အားလေးကျွန်တော်မှကိုယ်ပိုင်တိုက်အင်အား80လောက်ပဲရှိတယ်ဟိုမှာထောင်ချီရှိတယ်အဲ့တော့ကျွန်တော်တောင်းညင်လို့ခမဲတော်စီကကျွန်တော်အတွက်လိုက်ပြီးတော့ပြောပြကြပါဦးအေးရတယ်ရတယ်ဆိုပြောပြမယ်လိုက်ပြီးတော့ပြောပြတယ်ပြောပြတော့သူအဲအစင်တိုက်ရလေးရလိုက်တယ်နောက်တစ်ခါမင်းနော်နော်နှစ်ယောက်ခေါ်ခဲ့ဦးလူဝဲစကားထဲတာစားချင်းစားလက်ငါပေးမယ်သို့တော့မင်းနော်နော်နှစ်ယောက်ကရှင်းနေလိုက်ပေးတဲ့အတွက်ငါပေးတယ်ဆိုရင်အပြည့်ပြရအောင်နော်မင်းလည်းအပြည့်လွတ်အောင်ငါလည်းအပြည့်လွတ်အောင်ပြောစရာမဖြစ်အောင်ပေးမယ်ဆိုတော့ဟုတ်ပြီနော်နော်နှစ်ယောက်ခေါ်တယ်ခေါ်ပြီးတော့ကမဲတော်ရောတိုင်ရအောင်ရပါပြီစာကြီးစာလက်ကလေးတ
ကျွန်တော်ဟိုတားတော့ပြေးပါဦးအေးမင်းတော့နောင်တော့ကြီးသဘောတူရင်ပြေးမယ်သဘောတူပဲလေပြေးလိုက်ပါပြေးလိုက်ပါခမဲတော်ရေအဲ့လိုနဲ့အသင်ခေတ်ဆွေးရကဘာဘူးရတော့လဲဆိုတော့သူ့ကိုစကိုင်းကိုကရပါစကိုင်းကိုရပါအဲ့စကိုင်းရပြီးတဲ့နောက်မှာဘာဖြစ်လဲဆိုတော့သူကစင့်ရလည်းရှိပြီစားရေးစားလည်းစကိုင်းလည်းရပြီဆိုတော့ကိုတော်ကနည်းနည်းလက်လက်နိုင်ငံလုတ်တယ်ပြုတ်တယ်သူကသူကနည်းနည်းအကဲဆန်းတယ်ပေါ့လေနော်လက်လက်နိုင်ငံအဲ့တော့အဲ့ရောလက်နဲ့နိုင်ငံပြုတ်တဲ့ခါကျတော့အကြီးမြောက်ကိုသူတွားကြရေလို့ပြောတယ်။နောက်ခါလေးကျွန်တော်ပြောပြမယ်။ခမဲတော်တေသူကနေပြီးတော့ခိုင်းတွားတက်ရှိမင်းတို့ညီတော့အဲ့လိုလုပ်နေတယ်။ဆိုပြီးတော့မှသူကတစ်ဖက်နဲ့ပြန်ပြီးတော့မင်းရဲ့နောင်တော်ကြီးဟာရွှေကျဲရဲ့လမ်းကလာလိမ့်မယ်။စကားထက်တယ်လေ။အဲ့မှာကြိုတိုက်တယ်။နောင်တော်တက်ပြုတ်သွားတယ်။နောက်ခါနောင်တော်အငဲနော်မင်းရဲ့နောင်တော်ကြီးဟာနော်ဒီမှာကျွန်တော်ဟိုရင်းပြုတ်သွားမှာမေ့သွားမှာဆိုလို့ပြအဲ့မှာတပည့်တောက်ရကနေပြီးတော့လာလိမ့်မယ်လမ်းကြောင်းကနေရှိရှိလာလိမ့်မယ်အဲ့ဒီမှာမင်းကြိုတက်ပြတ်သွားအဲ့ကြတော့မှသေသူကြီးတော့စိတ်ချတာငါသားတော့ငယ်အစဉ်ခေတ်ဆွေးရဥကေသွားပြီသူချီတော့ဘသူရန်နိုင်ပြီဆိုပြီးတော့အဲ့မှာဆင်းပြေးသွားတယ်အဲ့ဒီမှာနောက်ခံကအဲ့ဒီငါးစည်းရှင်ကြောစွာခုနအလက်ကောင်ကြောစွာကနောက်ငါးစည်းရှင်ကျော်စွာဖြစ်သွားတယ်။ဘာကြောင့်ငါးစည်းရှင်ကျော်စွာဖြစ်သွားလဲဆိုတော့ရှင်ပြူငါးစည်းကိုကိုယ်တိုင်ဆင်ကြော့ပြီးတော့ကိုယ်တိုင် training ပေးပြီးတော့တခါလဲကိုယ်တိုင်မောင်းနေပြီးတော့ငါကျော်စွာကငါးစည်းရှင်ကျော်စွာကထက်မြက်တဲ့ဖြစ်နေတယ်ပါ။နောက်တစ်ခုကသူ့ဖေတည်သူတော်မှသူ့ခမဲတော်တည်သူတော်မှတစည်းရှင်ပဲရှိတယ်။တစည်းရှင်ကရှင်ပြူတစည်းပိုင်တယ်။အဲ့ဒီတစည်းတော်မှကျွန်တော်တို့ရာဇဝင်တွေမှတွေ့ရတာဆောက်ထက်တွေ့ရတာမြစ်ထဲမှာမျောလာတဲ့ရှင်ပြူမအသေးကြီးရှိတယ်။အဲ့ဒီအသေးကြီးကိုဆယ်ပြီးတော့ထောင်မှတ်ပြီးတော့အဲ့ဒီပုံမှာတက်စီပြီးတော့တစည်းရှင်ဆိုပြီးဘွဲခံတယ်ပဲဘယ်လိုများဖြစ်ဒီသူကကျော်စွာကရှင်ပြူ၅စီကိုကိုယ်တိုင်ကြော့ကိုယ်တိုင်ဖမ်းပြီးတော့ကိုယ်တိုင်ခါရချွန်းကင်ပြီးတော့အဲ့လိုလုံနိုင်တဲ့ပုံကိုကျွမ်းတယ်။အဲ့ဒီပြင်မှာမိတ်ဆွေတို့မြန်မာစာသမားတွေဆိုပို့ပြီးတော့သိလိမ့်မယ်။ဟိုကြားရကြားဖို့လိမ့်မယ်။ကျွန်တော်တို့မဟာဂီတာထဲမှာတော့ဒါမပေါအောင်ဆိုတော့သချင်းမဟုတ်တဲ့အတွက်နော်မာဂီတာလိုဟိုတီးနေပါနဲ့လိုရတဲ့သချင်းမဟုတ်တဲ့အတွက်ဒါပေမဲ့မြန်မာစာပေတမိုင်းထဲမှာပင်းရခက်ကကာချင်းဆိုတာအင်မတန်နာမည်ကြီးပါလေကာချင်းနော်ကာချင်းဆိုတာဘာကြောင့်လဲကာချင်းခေါ်လဲဆိုတော့ကျွန်တော်ပြောပြမယ်အဲ့ဒီခက်ကမြောက်ဖက်ကနေပြီးတော့ရန်သူတွေဝင်လာတယ်ဝင်လာတဲ့အခါမှာငါးစည်းရှင်ကျော်စွာကသူ့ကိုယ်တိုင်ကာချင်းရေးပြီးတော့ကာကကာကာချင်းဆိုတာဘာလဲဆိုတော့ဒိုင်းလွှာကာနော်ဒိုင်းလွှာကာဟိုရှိပေါ့ဗျာဒိုင်းပေါ့ဗျာလွှာပေါ့ဗျာလွှာလို့လည်းခေါ်တယ်ကာလို့လည်းခေါ်တယ်အဝိုင်းရှိတယ်လေးတောင်ရှိတယ်စသဖြင့်ပြအဲ့ဒီကာကိုကိုယ်တိုင်ကာကင်ပြီးတော့တစ်ဖက်ကဓာတ်နဲ့ကာကိုဓာတ်နဲ့ရိုက်ပြီးတော့ဖြောင်းဖြောင်းဖြောင်းရိုက်ပြီးတော့နောက်ကလည်းစစ်တီရဲမဲ့တွေအများကြီးပဲအဲ့ဒီမှာသူကတိုင်ပင်ပေးလိုက်ဖြောင်းနောက်ကလည်းဖြောင်းရဲအဲ့ဒီမှာကာချင်းဆိုတယ်သူကသူကိုယ်လည်းဆက်တယ်နော်ငါးစည်းကျော်စွာဆင်ပြူလဲဖမ်းနေတယ်သူကအမှုပြန်လဲရတယ်။သူကသူ့ကိုလည်းဆက်တဲ့ကာချင်းလို့ဆိုရအောင်ကာချင်းလို့ခေါ်တယ်။ဆိုတော့ကာကိုကင်ပြီးတော့ကတဲ့ရင်းနဲ့ဆိုတဲ့တဲ့မှာသူကကာချင်းနော်ကာချင်းကျွန်တော်မမ္မီတွေပဲပြောပြအောင်မယ်။အဲကျွန်တော်ဘဝတကွေ့မှာဟိုစန္ဒာဦးဆိုတဲ့အဖွဲ့မှာကျွန်တော်အတွေ့အမှုဖြစ်နေနောက်တစ်ခါဇန်ကျွန်းဒါရိုက်တာဖြစ်နေတော့တော့ကျွန်တော်အဲ့မှာเนี่ยပြောရတော့ဒါသင်္ကလာဥစရာလေးနဲ့ပါတယ်ပေါ့ဗျာဆရာဤပါရွေအမ္ပပါဠိကိုကျွန်တော်ဇန်ရေးပြီးတော့ပြဆက်တင်တယ်အောင်မြင်တယ်ရာဇဝင်ပြဆက်နောက်တစ်ခါစိတ်ရက်လေးခါဆရာဤပါရွေဘာသာပြန်တယ်စိတ်ရက်လေးခါကျွန်တော်ဇန်ကျွန်းကြီးလေးပြဆက်တင်တယ်အောင်မြင်တယ်နောက်တစ်ခါကျွန်တော်တို့အဲခုနကဇန်တို့ပြောရည်ကန်းတာမြန်မာမှုပြုပြီးတော့လုပ်တယ်အောင်မြင်တယ်စသည်အဖြစ်เนาะအဲ့တော့အဲ့ဒီအောင်မြင်မှုလေးတွေနဲ့ရပြီးတော့ကျွန်တော်လည်းနည်းနည်းမြောက်ကြွဖြစ်နေပုံရပါတယ်အဲ့ဒါကလည်းငယ်သေးတော့ဆန်ညစီရဒါရိုက်တာဟဲ့လားလူငယ်ဒါရိုက်တာလူငယ်ဆန်ညစီရချီကူညိုဆိုပြီးတော့ဆိုတော့အဲ့ဒီမှာငါလို့ရဖြစ်ရမယ်ကွာဆိုတဲ့မန်လေးနဲ့မန္တလေးတလူလူနဲ့ပေါ့ဗျာနော်နောက်တစ်ခုငါထပ်လုပ်မယ်အဲ့ဒါကတော့မြမဇက်ခုံပေါ်မှာဘယ်သူမှမချိဘူးတဲ့အကဘယ်သူမှမဆိုဘူးတဲ့အဆိုးအဲ့ဒါလုပ်မယ်ကျွန်တော်အဲ့ဒီတော့ကမင်းမနိုင်အနေမှာနေတဲ့ဝဏ္ဏကျော်ထင်တောင်းကြီးနော်မေတောင်းကြီးကျန်ဦးလေးပေါ့ဟိုဒပင်သမားတွေဂီတာသမားတွေတချင်းကြီးသမားတွေမာဂီတာသမားတွေအများကြီးချင်းကြရတယ်တကယ်ဟ
哦，就是底下没给你报表，但是天下马上给他一报表。就我的情感有点不比，不是说多得钱都是多得了。你那啥部分都啊，高刚刚来落下来，收来呢，这个要注意。哦，你马上有去忙是吧？那下意，都也顺利。那底下没给你，没着急，我那叫停牌备胎了。哎嘛，就那没着急是多了。就别嘛，那那看屁眼里，别嘛不都心里来说了。就那三年无影了，是的。你看那牛牛，把哪里那都把人都低了。哈，你来来，就那没几个，没有车，没着急，有车不了。还不都来，就那有些人就咋办？没哦，一后边的后边的，没屁眼说的，没就那就那就那拉拉了。没把这心别心了来，没了，就那感情低下落落，嘿。我是拉的吉他了嘛的呀，旧的琴啦，旧的琴啦，把表啦，把那个把呢，软件啦，中间啦，喏，这来弹啦，啥的也没。第嘛吉他嘞嘛，把呢，打的后边，这琴在多少家了？没嘛，家嘛，出生干琴把了不了，干琴也没把把把独立也嘛把了没胡，我没这种法，是先出息了哇。就那我是先教说，教我，啥苦没听不着，干琴干个就那啥苦没听不，啥哪有啥苦没嘛。一挂也罢嘞，跟没少回来，俺啥人都没那个，说不着没多少钱，哎妈，感情我输掉，满那感情也单跑白白，啊单跑路大呗，都俺老看地路么把握，老看地路啥，谁比个罢了说了，俺以前就说不行啊，该有该都打呢，搞也，老看实地下面的工作嘞，都抓的家里打的呢，山南山头的呢打的呢，哎，一路飘飘飘飘，这个怎么了？Warrior stance 不呀？哎，输赢呢？感情输赢呢？感情就说嘎嘎嘎，后来就那路湖人不，哦，打的我那山竹林呢，挨猫林呢，喏，哎，嘎嘎来考嘞，感情输比嘎嘎来考嘞，哎的嘛，就那啥点来的，可么？就那差别来的，没那山竹林里边不露不露输边，妈咪嘛吧，哦，就那路，哦，虽然呢我嘞，哎，里边有人来住吧嘞。这个都不是蛮厉害的，对呀，乌拉不对。咱们感情输在路啊，这马吉达这边心里输啥子了？感情输在路啊，没输。感情说家伙没讲，哎，就那没着急时间的调查说呀，蛮明白的没？就那啥时候弄灭了？是伊达文林啊，那有啊喽，达文林啊，那有啊喽，咱还是叫咱的单背的，达文林啊，那有啊喽，那个实际也没的，那你掏那钱的实际。好的，先生，先生，好的，是的，是的，十六年，保证啊，十六年咯，喏，为什么？谁还是叫做带呢？这忙，这忙多，这忙的，这忙把工拉咯，那块实际上在那了，把工，把工，他就咚咚咚咚一遍，得几工了，得哪场工了？就那时间嘛，就那嘛，加油，明明了，哎，一点就那都火嘛，受不了。我之前就说培养皮干么掉，没哪里掉。哎，那个哦，那个了，实地也没掉过。三年多了，起码不赢过呗。哎毛哎毛那完了，是吧？这毛这毛多，这毛米，这毛把工资咯。这毛说啦，你那毛的，这毛多，这毛的，这毛把工资咯。把工资这个杜月光拍给你也是啊，杜月光是啊，把工资那个把工。那这个啊，里面嘛，水滴出滴，表面咋亮咯？那个咋亮？咋亮是水咋亮？我觉得啊，里面嘛，水滴出滴，表面咋亮咯？咋亮咋了？哎，老苗鱼，老宋家了，他说给俺摆点苗鱼，喏，可老宋家了嘛，啊，公路边路，啊，土咯，带顶咯，泥样咯，是不？咚，这也有俺嘛，嘎嘎呀，就那哎，嘎劲的嘎嘎，我讲，啥苦么？顶不嘞？怕叫慢慢爷爷，见到他后边臭货表了说：“哎，你见到也干净的干干哈，楼啊嘛奥面那条羊皮扒的，把楼啊嘛摘扒乌。边比着见到怕叫嘛奥面来说，见到老着新边没地讲地讲，那干净的那比多里面，见到俺老板几比着，哎，边也开业，那我看也是那么表，俺以前就说也以前的表么表，新么表，喏，哎，起码开业那边你不流行的说的表么表。”家庭说了吧，家说了吧，家家说了吧，哎，来来，先别别别呢，搞笑哎你妈，爸妈们是不理解了，爸人啊，这毛这毛，熬个晚上别人来留着，这毛忙了的，喏，大伯人那那一把老奶奶不阿弟的，比如啊，出了吧，出了，这顶吧，这顶，你养了吧，
မသိရဲနဲ့ကျွန်တော်ကရင်ထဲကိုထည့်မပေးပဲနဲ့သူနားလေသဘောပေါက်အောင်လှုပ်ရှားမဲ့ကာယံရှင်များကပြသူများဒီဆူသူများနော်လိုက်ကနောက်ကလိုက်ဆူသူများအဲ့ဒီသူတို့နားလေအောင်ရင်ထဲထည့်မပေးပဲနဲ့ကျွန်တော်ဆွတ်ပြီးတင်တော့သူလည်းနားမလဲဘူးပရိသတ်လည်းနားမလဲဘူးကျွန်တော်တယောက်ပဲနားလေတယ်ဒါမဲ့ကျွန်တော်နားလေမှုကပရိသတ်စီမရောက်ဘူးသူတို့စီမရောက်ဘူးအဲ့တော့ဒီကာချင်းနဲ့ကာကဟာမမရရနှစ်ညပဲကလည်းရပြီးတော့ဇက်ခုမောကအောင်မြင်စွာပြန်လဲဆုခွာသွားပါလေကျွန်တော်မအောင်မြင်တဲ့အကြောင်းလေးပြောပြလို့ငါကြီးရင်ကျော်စွာနဲ့ပတ်သက်ပြီးတော့ဒါလေးကျွန်တော်ပေါ်လာလို့နော်အဲ့လိုလည်းရှိပါတယ်ခုနကဟိုတေချာရှင်းမပြတာရဲ့အမှုပညာမာနရဲ့တလွဲမာနပေါ့ဗျာနော်အဲ့လိုလေးပေါ့အဲ့ရောကောင်းပြီတဲ့ငါကြီးရင်ကျော်စွာဟိုဆက်သွားလိုက်အောင်နော်အဲ့ဒီမှာငါကြီးရင်ကျော်စွာနန်းသက်9နှစ်လောက်ရပြီနော်ကိုနေလို့ရတယ်။သူနဲ့ခုနကအသင်္ခေယဆောရံနဲ့မိထားတာရှိတယ်လေ။အသင်္ခေယဆောရံကစကိုင်းစားပြီးတော့လက်လက်နိုင်ငံပြုတ်ပြီးတော့အကိုနှောက်ကိုထီမထင်လို့တော့အဲ့ဒီမှာငါးစီရှင်ကျော်စွာကစကိုင်းကိုသွားလွတ်တယ်။သူ့အမှုတန်းတယောက်စိတ်ချတဲ့အမှုတန်းတယောက်ကိုလွတ်တယ်။အဲ့လူရဲ့အမှုတန်းရဲ့နာမည်ကငခင်ယိုတဲ့။ငခင်ယိုမင်းသွားအသင်္ခေယဆောရံကိုလုတ်ကြံခဲ့ဒါပဲဒါဘီအမေကောင်းပါပြီသွားတယ်ငခင်ညူစကိုင်းကိုကူးတယ်စကိုင်းကူးပြီးတော့နန်းတော်ရဲ့ဝင်လို့မရတော့တော်ရဲမှာပုံနေရတယ်တော်ရဲမှာပုံပြီးတော့သုံးရက်ခမင်းမစားရအောင်အဲ့ဒါပြီးတော့မှအချိန်နေကြည့်ပြီးတော့နန်းတော်နန်းတော်နဲ့ဝင်တယ်နန်းတော်နဲ့ဝင်တဲ့ခါကျတော့ဘေးဆက်ရဆောင်တဲ့ထိသူတက်တိလေချာစွန့်စားနေဝင်ရတယ်ရောက်ပြီဇလန်အထွတ်ထိပ်ကတက်လာပြီခုနကကတိညွတ်တတဝီနေဆိုင်တော့မယ်အနေကျဆောင်းကအိတ်တော်နေတယ်ဘယင်းဆိုဆက်တော်ခေါ်နေပေါ့ဗျာအဲ့ဒီမှာလုတ်ကြံမဲ့ငခင်ညိုဘယင်းခေါင်းကြီးရောက်နေပြီဒါပေမဲ့အဲ့ဒီမလုတ်ကြံရင်မှာနည်းနည်းဘေးနားမှာကြည့်လိုက်တော့ရွှေစလောင်းနဲ့ထမင်းနဲ့ဟင်းနဲ့နတ်တင်ထားတာမဟာဂီရိနတ်ကိုတင်ထားတာဘာကြောင့်ဘယင်းတင်ထားတယ်လို့သိလဲဆိုတော့ရွှေစလောင်းနဲ့တင်ထားတာပြီးတော့သူ့ရဲ့အိတ်ခန်းထဲမှာနော်ဒါအဲ့တော့စာစာနဲ့သမင်းရလည်းမစားရတော့သုံးရရှိဆိုတော့အဲ့ဒီမှာအဲ့သမင်းတွေစပစ်ဝါသွားပြီအိုကေသွားပြီရေရွယ်တောက်ချပြီးတော့မှလုံးကြံမယ်သူအရှင်သခင်ငါးစီရင်ကျော်စွာအမေထားလိုက်တဲ့အတိုင်းအသင်္ခရာဆွေးအောင်လုံးကြံမယ်ဆိုပြီးတော့ဒါကိုချွတ်လိုက်ပြီးတော့ပြန်စဉ်းစားတယ်ငါသူနတ်တင်ထားတဲ့သမင်းသူ့သမင်းသူထမင်းငါစားမိပြီပြီထမင်းတစ်စလုံးငါစားမိပြီပြီထမင်းရှင်ဖြစ်သွားပြီထမင်းသခင်ဖြစ်သွားပြီထမင်းသခင်ကိုတတ်လို့တော့မတော်ဘူးနဲ့တူတယ်ထုတ်ရစဒါပြန်သွင်းနောက်တကဟာငါဖင်ရငါအရှင်သခင်ကငါစီရင်ကြော်စားခင်ကမှားလိုက်တာပဲဒါတတ်မဖင်ဒါဘေးအမိတ်ပြန်ဆွဲထုတ်ဟာထမင်းသခင်ထမင်းရှင်ထမင်းရှင်ထမင်းသခင်ကိုတတ်ရင်တော့အင်မတန်ဝန်လေးတွေကြီးလေးတွေအပြစ်တော့ခါတော့မှာပဲပြန်ထည့်ရုပ်ရှင်လို့ဆိုတော့သူစဉ်းစားလာပါဗျာအလဲမှာငခင်ညုံပဲဒီဘက်ကငခင်ညုံအမဲပေါ့ဗျာဒီဘက်ကငခင်ညုံအဖြူပေါ့ဗျာနော်ဟိုအမဲကဒီကောင်တက်လေခွာမမင်းကတော့ဒီအစင်ကြီးဆောဘာလို့ထမင်းညုံစဉ်းစားမနေထမင်းရှင်ဒီဘက်ကအဖြူကငခင်ညုံအဖြူကအာမဟုတ်ဒါထမင်းရှင်ဖြစ်သွားပြီယေရှုရှင်ဖြစ်သွားပြီထမင်းသခင်ယေရှုရှင်သာလုံးမရဘူးလေမရဘူးလေဒါဆိုတော့နောက်ဆုံးမှာဒါဆွဲထိုးလိုက်ပြန်သွင်းလိုက်ဆွဲထိုးလိုက်ပြန်သွင်းလိုက်နောက်ဆုံးကျတော့ဆုံးပြလိုက်တယ်သူငါခုဒီအသင်္ခေယဆောရံကိုမတက်ဖဲနဲ့ငါပြန်သွားရင်ငါအရှင်ငါကြီးရင်ကျော်စွာကငါ့ကိုတတ်တော့မှာနံပြီးတော့မှာတတ်ပြီစီတော့ဘယင်းအမိန်တော်နဲ့ငါတတ်ရသေးရရင်တဘောပဲသမင်းရှင်ကိုငါတတ်လိုက်မယ်ဆိုရင်ကျေးဇူးရှင်ကိုတတ်တဲ့အတွက်ငါဘဝတန်လျာမှာခားနိုင်မယ်အချိန်ချင်းဘာမှငါဒုက္ခကြီးမယ်အဲ့တော့တသက်ပဲအသေးခံတော့မယ်နောက်အသက်ဒီသေးမခံတော့ဘူးငရဲတော့အရောက်မခံတော့ဘူးဆိုပြီးတော့ဘာလို့လဲဆိုတော့ဓာတ်ကိုပြန်သွင်းလိုက်တော့တယ်ဒါပေမဲ့ခေါင်းရင်းမှာရှိနေတဲ့ဗရမယာကြောက်စီဓာတ်ကိုယူပြီးတော့ပြန်လာခဲ့တယ်မတက်ဘူးကိုရောက်တော့အစင်ကျော်စွာမေးတယ်ကဲမောင်မင်းငခင်ညိုကိစ္စတုံစီရင်ခဲ့လားမှန်လားပါဖေဟာနော်စဉ်းစားကြည့်ပါဦးမှန်လားပါဖေဟာလူလူကြောင့်မို့တုံးရောက်လာနေရတယ်တော်ရမှာပုံနေရတယ်နန်းတော်ရဲ့ရောက်တယ်သူမစားသေးဘူးအဲ့တော့ရွှေစလောင်းနဲ့တင်ထားတဲ့ဒီသမင်းဟင်းတွေအမဲတွေအဲကျွန်တော်မျိုးစားရပါလေသမင်းရှင်ဖြစ်သွားပါလေသမင်းရှင်ကိုတတ်ဖို့ကအလုံးလေးပါလေ
哎呦，多少嘞？要开枪，得地标不准。路高头嘛，其他的，不然人家叫谁的？有哪个话的？不然人家叫谁的？我记得，我之前叫的，哈好的。他们老弟是多啊，背他的他，妈咪的，他说没，后天要开啊，回家的。哎呦，身上的，我之前叫的。他们都是老历史啊人嘞，他们现在看书比较多，没咋看。啊。都那的话，他们也说明啊，他们俺那帮面是吧，追他了，都往边了。俺路接触新闻速度不老提，俺们接触点子零的，那看有一边没有，没嘛的，那看有混出来的，得去哪儿？哪里啊？哎呦，进来你要是弄多了，他看那叫那说啥哈啦？这户我们家人推算那在这里，我不敢去买西街了，那我说，那买米子什么啦？推算那在边。啊，把命啊！我哩在哈，那那那个呢？你啊，我你又在你啊，我你啊，我在那陪在啊，那个地也是啊，那那不得比人地地地地不里的新人的啊，不罗嘛个，啥啥地嘛看嘞，都非常牛。哎呦，地种打开那个，么打开那边上的出来，别个那那边不不咯？打开那么打开那边，没有咱们表打路样，再来俺自己叫做并不是路表路样，我说都没人来拿我。没披上那里，都是俺之前叫做对来着的，是啦。那肯定后头嘛对来的，是啦。接触线，他们这是让他们这些撇皮俺们再胡说的，是啦。俺之前叫做嘞，等那到他们新那边，老接触点对来的，那那没样的，所以我这个啊哥，我他们那帮伢子追出来，俺说的，提高不了你啥起来没？哎，没啊，很多的肯定有，很多的，各地牛的，各大位的。谁有接触比我多少？阿里接触了我第多少？阿拉我突破多少？阿拉我站起来了十多少？阿里明了第二天嘛，多比了，大了一点。哦，俄罗斯你话多少？俄罗斯肯定有的，喏，肯定有的，看明了呢，多比概念的说的，将来大里我将来表现了，弟弟下我将来有钱批发了，喏，哎，然后我可能个价格路牌路伢路啊，罗价钱罗来讲了，自家先得了吧。我之前教授还来别人的呢，这枪我之前教授没胡，哎，价钱价格一点，我之前教授八百六，标准六，就那也，哦，样品接的过过来，我看见六标标准六，但不买了也是来两毛，哎，用就那代理代表了吧？如果说提都是拉都是这样都是打的嘛，喏，打的我边蹲的边抽的边蹲的边抽的，困出来这边啊，将来嘞，他们先啥的也变，哎，有接触这样个。地铁的十三亿，哪来不？他的不不不不敢去，不敢去吧？哎，没当笑话嘞。那第六第六批没有啊？哎，没当那金鱼也搞了，大家没见到哪里有？搞了，不要紧，批发嘞，喏。